ငငယ်ကြများလုံးမင်းလာပါကြီမူဘီကလည်းကြိုဆိုလိုက်ပါရတယ်ဒီနေ့တက်ဆက်ပေးသောဆကားလေးကတော့ One Piece Movie 6ဆိုရယ်ဆကားလေးပဲဖြစ်ပါတယ်ဇာလိုက်ဥသမားရောကျွန်တော်တို့ရဲ့အကြီးစားကောင်နေဖြစ်ကြတဲ့လူဘီတို့ရဲ့အဖွဲ့လေးဟာပင်လယ်ပြင်ထဲမှာအေးအေးဆေးဆေးရဲလင်းနေခဲ့ကြပြီးတော့နောက်ထပ်သူတို့တွားရမယ့်နေရာကိုလဲထမှန်ရွေးချယ်နေခဲ့ကြပါဗါးမြို့သမီးငယ်လေးနာမီကအိုဟောင်းနေတဲ့စားသောက်ကိုတွေ့တော့ခဲ့ပြီးတော့စားထဲမှာပါတဲ့အเจ้าရာကိုလည်းកောက်ဖွဲကြည့်ခဲ့လိုက်ကပင်နယ်သမားတွေအလုံးတို့အပန်းဖြေလို့ရတဲ့အိုမဆူရီကျုံးចောင်းကိုយေးထားတဲ့စားပွဲဖြစ်နေခဲ့ပါတယ်စားထဲမှာပြောင်းထားတဲ့အเจ้าရာကတော့ဓ냐တရတာပင်မှန်းနေတဲ့သူတွေအလုံးတို့ သူတို့ရဲ့အိုမဆူရီကျွင်းလေးကနေလိုက်လဲသွားဂျူးစုပါတယ်ဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်။ရေကုန်းဆရာကောင်းနဲ့ပြိုင်ပွဲတွေနဲ့အတူကြီးမားတဲ့လက်ဆောင်တွေကိုပါပေးသွားမိဖြစ်ကြအောင်ထမှရေးသားထားတာကြောင့်လူဘီရဲ့ဘက်မှလည်းဒီကျွင်းကြီးရဲ့အကြောင်းကိုစိတ်ဝင်စားသွားခဲ့ပါဗျ။အဖွဲ့သားတွေအလုံးကတော့ဒီကျွင်းကထောက်ချောက်ဆင်ထားတာဖြစ်နိုင်ကြောင်းလူဘီကိုပြောပြခဲ့ပေမဲ့ထောက်ချောက်ဆိုတဲ့လိုဝင်ထက်တဲ့လူဘီကတော့အဖွဲ့သားတွေပြောတာကိုဘာမှမကြတော့ပါဘူး။ဒီလိုနဲ့ပဲလူဘီတို့ရဲ့ကောင်ရုပ်အုပ်တုပ်လေးလေးကအိုမဆူရီကျွင်းရှိရာကိုစတင်ထောက်ခံလာခဲ့ပြီးတော့ရန်နှဲငယ်လောက်ခေးဆဲလာခဲ့လိုက်ကြကနောက်ဆုံးမှတော့သူတို့ရှာနေတဲ့အိုမဆူရီကျွင်းရှိရာကိုရောက်သွားခဲ့ကြပါဗျ အရင်ဂျိုမမအထူးသနဲ့အရာတွေကလည်းမျိုးစုံရှိနေခဲ့ပြီးတော့ဘသူမှမတွေ့ဘူးတဲ့နိုင်ငံပစ္စည်းတွေတောင်ရှိနေခဲ့ပါသေးတယ်။ဒီဂျိုမမချိတဲ့လူတွေအားလုံးကလည်းလူဘီဒိုเผလေးရောက်လာတာကိုလိုက်လဲစားโจဆူခဲ့ကြပြီးတော့"သူတို့ရဲ့အ sain kho mu ကိုလက်ခံပါသလား"ဆိုပြီးမေးနေခဲ့တာ။โอเมซูริจุนရဲ့အौချုပ်သူဖြစ်တဲ့ပယ်လမြကြီးဘာရုံကလည်းသူတို့စီကိုထမှန်ရောက်ရှိလာခဲ့ပါရဲ့။လူဘီဒိုရဲ့เผလေးကလည်းစတင်စကားပြောခဲ့ပြီးတော့"သူတို့ရဲ့โอเมซูริจุนကိုဝင်ရောက်ပန်းဖြင်နေဆိုရင် sain kho mu သုံးခုကိုဖျက်ကြရလိမ့်မည်ဖြစ်ကြောင်းပြောပြခဲ့လိုက်က။လူဘီရဲ့ဘမလည်းအဲ့ဒီ sain kho mu ကိုချက်ချင်းပဲသဘောတူခဲ့လိုက်ပါရဲ့။ အပေါ်သားတွေဖြစ်ကြတဲ့နာမီတိုးရဲ့ဘက်မှာလည်းကျုံးမမရှိနေတဲ့ဒူးဆန်းတဲ့လူတွေကိုជីနေခဲ့ပြီးတော့သူတို့အလုံးရဲ့ခေါင်းပေါ်မှာအပင်လိုမျိုးပုံစံလေးတွေရှိနေခဲ့ကြတာကခေါင်းဆောင်ဖြစ်တဲ့ဘာရွန်ကိုလည်းထပ်မံជីခဲ့လိုက်ပါတယ်။သူကတော့အခြားသူတွေလိုမျိုးခေါင်းပေါ်ကိုအပင်တပ်ပေါက်နေတာမဟုတ်ဘဲနဲ့ခြေဆီယာကောင်းတဲ့လီလီပန်းလေးကပခုံးပေါ်မှာပေါက်နေတာပဲဖြစ်ပါတယ်။အလုံးကစကားများနေတာကိုရက်ခိုင်းလိုက်ပြီးတော့ပထမပြောင်းလဲကပါလဲဆိုပြီးတော့လဲမေးခဲ့လိုက်ကဘာရွန်ရဲ့ဘက်မှာလည်းရွှေငါးဖန်းပြိုင်မွဲဆိုပြီးတော့ပြန်ပြေးခဲ့လိုက်ပါတယ်။အချိန်တမီနစ်အတွင်းမှာရေထဲမှာရှိတဲ့ရွှေငါးတွေကိုလိုက်ဖမ်းရမှာဖြစ်ပြီးတော့အကြီးဆုံးကောင်းကိုဖမ်းနိုင်တဲ့သူကအနာရရှိမှဖြစ်ကြောင်း လူဘီရိုကြီးနေတော့မှပဲသူတို့ရဲနေတဲ့နေရာကြီးကပြိုင်ပွဲခွင်းကြီးဖြစ်သွားခဲ့ပါဗျ။လူဘီရိုကိုရှေ့ပြိုင်မဲ့လူတယောက်ကလည်းဘာရွန်ကရွေးချယ်ခဲ့လိုက်ပြီးတော့သူ့ရဲ့ညာလက်ရုံးဖြစ်တဲ့မူချီကိုရောကိုထွက်လာခိုင်းခဲ့လိုက်ကသူ့ကိုအနိုင်ရအောင်ပြိုင်ချဖို့အတွက်လူဘီရိုကိုပြောခဲ့ပါဗျ။လူဘီရိုရဲ့ဖွဲ့ထဲမှာရှိတဲ့နှောင်းရှိမင်းသားလေးဦးဇိုးကလည်းပြိုင်ပွဲတဲ့ကိုဝင်လာခဲ့ပြီးတော့ပထမပြိုင်ပွဲကိုလည်းသူပြိုင်မဲ့ပြိုင်ချောင်းပြောခဲ့လိုက်ကလူဘီရိုအလို့ရပါမှာလဲဦးဇိုးရဲ့ငါဘတ်စကေးကိုစောင်းချခဲ့ကြပါဗျ။ပြိုင်ပွဲသားသားနဲ့ချက်ချင်းဦးဇိုးကသူ့ရဲ့ငါဘတ်စကေးလေးကိုထုတ်ပြခဲ့ပြီးတော့ဤကန်လေးထဲမှာရှိတဲ့ရွှေငါးလေးကိုကောက်ဖမ်းနေခဲ့က မူခ um ျ ba, ilo, le, lo, so, ai, ane, are, ale, ီကိုရေပမာတော့ကန်ထဲမှာရှိတဲ့ငါးတွေအလုံးကိုစိတ်ဝင်စားမနေခဲ့ပါဘူး။မူချီကိုရေလောက်ကိုမြင်သွားတဲ့အခါမှာတော့ငါးဖက်နေတဲ့ဦးဆိုးကလည်းအကြောင်းသွားခဲ့ပြီးတော့ဘာဖြစ်လို့မဖမ်းတာလဲလို့မိခဲ့လိုက်ပါတယ်။ဦးဆိုးမင်းနေတဲ့အချိန်မှာပဲအနောက်မှာရှိတဲ့ရေကန်လေးကနေအရာကိုជីမလာတဲ့ရွှေငါးကြီးတစ်ကောင်ခုံထွက်လာခဲ့ပြီးတော့အလုံးရဲ့ပမာလဲမျက်လုံးမျက်စက်နေပြူသွားခဲ့ကြတာကပြန်ခွဲတဲ့မှာပါတဲ့အချိန်ကိုလည်းပြန်သတိရသွားခဲ့ကြပါရဲ့။ဘာရောပြောလိုက်တဲ့အချိန်ထဲမှာရေကန်ရဲ့အထက်ကရွှေငါးလိုပဲပြောတာကြောင့်အနောက်မှာရှိနေတဲ့အရာကြီးကလည်းရေကန်ဆူတာကိုနားလဲသွားခဲ့ကအပေါ်ကိုတက်လာတဲ့ရွှေငါးကြီးကိုလည်းជីပြီးတော့လမ်းနေကြပါရဲ့။ အလုံးကအပွဲလိုက်စတင်လှူရှားခဲ့ပြီးတော့ရေကန်ထဲမှာရှိနေတဲ့ရွှေငါးကြီးကိုဝိုင်းဖမ်းခဲ့ကြကာမူဂျီကိုလိုရဲ့ဘက်မှာလည်းကြီးမားတဲ့ပိုက်ကွန်ကြီးနဲ့ရွှေငါးကိုစတင်ဖမ်းခဲ့ပါဗါတယ်စလုံးကအပြိုင်ဆိုင်မယ့်ရွှေငါးကြီးကိုလုရက်နေခဲ့ကြပြီးတော့တဘက်မှာရှိတဲ့ရေပုံးထဲကိုရအောင်ထည့်ဖို့အတွက်ကြိုးစားနေခဲ့ကာနောက်ဆုံးမှာတော့ဂျိုပါရဲ့ခြေဆွင်းတွေနဲ့ရွှေငါးကြီးကလူဘီတို့ရဲ့ရေပုံးထဲကိုကျသွားခဲ့ပါဗထမပြိုင်ဘွဲကိုနိုင်သွားတဲ့လူဘီတို့ကိုလည်းအလုံးကအားဩစာကြီးနေခဲ့ကြပြီးတော့ ဒီပေလင်သမားတွေကထူကြတဲ့ပေလင်သမားတွေဆိုတာကိုဘာရွန်ကတည်ထਾਂမိသွားခဲ့ကရေကန်ရဲ့တစ်ဖက်မှာရှိနေတဲ့သူဆတဲ့လူတစ်ယောက်ကလည်းလူဝီရိုးရဲ့အဖွဲလေးကိုစောင့်ကြည့်နေခဲ့ပါတယ်ဒုတိယပြိုင်ဘွဲကိုလည်းဘာရွန်ကဆက်လက်ကျင်းပခဲ့လိုက်ပြီးတော့ဒီတစ်ခါပြိုင်ရမယ့်စိန်ခေါ်မှုအချောင်းကိုလည်းပြပြခဲ့လိုက်ကဘောက်ဝင်ဆိုရမယ့်စိန်ခေါ်မှုပဲဖြစ်ပါတယ်လူဝီရိုးရဲ့အဖွဲထဲမှာရှိနေတဲ့လူလေးယောက်သားပါဝိုင်းဝန်းရမှာဖြစ်ပြီးတော့အခြားသူတွေကိုတော့အနားယူခိုင်းမဲ့ဖြစ်ကြောင်းပြပြခဲ့လိုက်ကနာမီနဲ့ဆန်ဂျီရိုးရဲ့ဘာမှလည်းစတဲ့လူရွေးချယ်ခဲ့ပါတယ်တစ်ဖက်မှာရှိနေတဲ့ဘာရိုးရဲ့လူတွေကတော့ကောက်ဝတ်မှာပဲတပ်ပေါက်နေတဲ့တက်ကြီးဘူးတွေဖြစ်နေခဲ့ပြီးတော့ အဖွဲ့သားတွေအလုံးကိုဘဝွေးဆွနိုင်မှသာနိုင်ရရှိမည်ဖြစ်ကြောင်းပြပြခဲ့ပါရဲအဖွဲ့ကောင်းသောဖြစ်တဲ့လူပြီးမြို့သူမြို့ငယ်လေးရော်ပေနဲ့ရှာဝင်လေးချိုပါတို့၃ယောက်ကတော့တဲခုကန်တစ်ခုစီကိုထွက်လာခဲ့လိုက်ကြကကျန်တဲ့သူ၂ယောက်ကတော့လေစီပြီးပြန်မွဲကိုစတင်ရှင်းမြိုင်နေကြကြပါရဲခုနကသူတို့ရဲ့အဖွဲ့လေးကိုချောင်းကြည့်နေတဲ့ထူစတဲ့သူကိုလည်းလူပြီးကတွေးသွားခဲ့ပြီးတော့ဘာဖြစ်လို့သူတို့နောက်ကိုလိုက်ချောင်းရတာလဲလို့မေးခဲ့လိုက်ပါရဲလူပြီးတို့ကလိုက်ချောင်းနေတဲ့သူကတကယ်တမ်းမှာတော့ပေလရမများတယောက်ဖြစ်ပြီးတော့လူပြီးတို့တို့မျိုးပဲဒီကျိုးရဲ့တည်နေကိုကြာပြီးရောက်လာခဲ့ရတာဖြစ်ကြောင်းပြပြခဲ့လိုက်ကထူစတဲ့စကားတွေကိုလည်းစတင်ပြောလာခဲ့ပါရဲ ဒီကျုံကလူပြီးတော့ထင်သာသလိုမျိုးအပန်းဖြေကျုံတခုမဟုတ်ကြောင်းနဲ့ပြင်နိုင်ရင်ဒီကားနေအမြန်ထသာသေးတဲ့ဖြဲကြောင်းပြောရခဲ့ကဘာလို့ဆိုရဲလူကအဖွဲ့သားတွေအလုံးကိုဖြားပြစ်လိုက်မယ်ဆိုပြီးတော့လေထမှန်ပြောခဲ့ပါတယ်တဖက်မှာတော့ဒုတိယပြန်ခွဲကိုဝင်ရောက်ရှင်းပြနေတဲ့မြုပ်ပိငယ်လေးနာမီကသူတို့ရဲ့ပြန်မိုက်တဲ့ဖြစ်ကြတဲ့တက်ကြီးဘူးတွေကိုပေါကွယ်ဆွနေခဲ့က တကြီးบุรีရဲ့ဘက်မှာလည်းသူတို့မှရှိတဲ့ဘော့စကီးတွေကိုပြန်ထုတ်သုံးနေကြပါရတယ်။နှစ်ပတ်စလုံးကအပြည့်ထန်ပြိုင်ဆိုင်နေခဲ့ကြပြီးတော့သူ့ထက်ငါဘော့ခွေးအင်ရစ်ဆွနေခဲ့ကြတာကနောက်ဆုံးမှာတော့နှောင်းချင်းမင်းသားလေးဦးဇုကရောက်ရှိလာပြီးပြိုင်ပွဲကိုနိုင်နဲ့ဆုံးတက်ပေးခဲ့လိုက်ပါရတယ်။ဆရာဝန်လေးချူပါရဲ့ဘက်မှာတော့ကျုံးမမရှိနေတဲ့ထူးဆန်းတဲ့နေရာကိုမှထဲမှာပဲရောက်သွားခဲ့တာကအဲဒီနေရာကတော့ပင်လယ်သမားတွေအားလုံးအတွက်အမြင့်နံပေးထားတဲ့ဒင်းကြီးကူရှိရာပဲဖြစ်ပါရတယ်။မြပြလာတဲ့အုပ်စုတွေကိုလည်းချူပါကကြည့်နေခဲ့ပြီးတော့ဒီကျုံးမကဘာဖြစ်လို့ဒီလောက်လူတွေအများကြီးတေးရတာလဲလို့စဉ်းစားနေခဲ့က တို့ဒီမှာဘေးချူပါရဲ့နောက်ကနေလူတစ်ယောက်ကထမံရောက်ရှိလာခဲ့ပါတယ်။သူရဲ့နာမည်ကတော့မှုံကြီးဖြစ်ပြီးတော့ချူပါတို့လူမျိုးအပန်းဖြစ်ပြီးရောက်လာတဲ့ပင်လယ်သမားတစ်ယောက်ဖြစ်က။သူရဲ့မိသားစုကိုလည်းချူပါနဲ့မျက်ဆက်ပေးခဲ့ပါတယ်။ဒီမြို့မှာရှိတဲ့အထူးဆန်းတဲ့အရာကိုလည်းမှုံကြီးကပြောပြခဲ့လိုက်ပြီးတော့ဘားရုံဆိုတဲ့လူကဒီကိုရောက်လာတဲ့လူတွေအားလုံးကိုတပ်ပစ်တဲ့ဖြစ်ကြောင့်ပြောပြခဲ့ပါတယ်။ပင်လယ်သမားကြီးဘားရုံပါဝင်တဲ့ဓားပုံဟောင်းတစ်ခုကိုလည်းချူပါကတွေ့သွားခဲ့ပြီးတော့သူရဲ့ဖွဲသားတွေကအခုပေါ်မှလဲလို့မြေခဲ့လိုက်က။မှုံကြီးနဲ့ချူပါစကားပြောနေတုန်းမှာပဲဘားရုံကရောက်ရှိလာခဲ့ပါတယ်။အနောက်ကနေဘားရုံကအများနဲ့လှမ်းပြေးခဲ့လိုက်ပြီးတော့ချူပါတို့ကမြေလဲသွားအောင်လှောက်ခဲ့ ချန်နယ်သူတွေအားလုံးရဲ့ဘက်မှာလည်းဒုတိယစိန်ခေါ်ပွဲအနိုင်ရရှိလို့ပါတီပွဲချင်းမှနေခဲ့ကြပါတယ်။ပြသဆုံးသွားတဲ့ချိုပါကူလည်းမြ ुत မီငဲလေးရောဘင်ကလိုက်ရှာခဲ့ပြီးတော့ကျိုးရဲ့လှုပ်ဝဲထားတဲ့နေရာတစ်ခုကိုလည်းရောက်ရှိလာခဲ့တာကခုနအတိုင်းပဲရောဘင်ကိုလည်းဘာရွန်ကမြားနဲ့ပြစ်ခဲ့ပါတယ်။ပါတီပွဲချင်းမှနေတဲ့လူဘီတို့ရဲ့ဘက်မှာလည်းကျိုးမောင်မှနေတိုင်းရဲ့ရွာသားတွေနဲ့ဒူစားတာပွဲပြုလုပ်နေခဲ့ကြတာကမြ ुत မီငဲလေးနာမီရဲ့ဘက်မှာလည်းမူချီကိုတို့စီကိုတွာရောက်ခဲ့ပါတယ်။ဒီကျိုးကဘလို့ကျုံးလဲဆိုတာကိုသိရဖို့အတွက်နာမီကတဒင်းနိုင်နေခဲ့ပြီးတော့မူချီကိုတို့ရဲ့ဘက်မှာလည်းလှုပ်ဝဲကျိုးကြီးရဲ့အကြောင်းကိုစတင်ဖော်ကောက်လုပ်နေခဲ့တာက နာမည်ကြီးနေတော့မှပဲမူချီကိုတို့ကလဲကြသွားခဲ့ပါရဲ့တပင်းတပင်းလိုမျိုးမူချီကိုတို့ရဲ့ခန္ဓာကိုယ်ကဆွေးမြေသွားခဲ့ပြီးတော့လူဘီတို့ကလဲသူတို့ရဲ့ဖွဲ့သားတွေပြောက်နေတာကိုတရီထားမိသွားခဲ့ गा အကုန်လုံးဖျောက်သွားကြတာနဲ့လုံမိခဲ့ပါရဲ့ညာသားကောင်ရောက်လာတဲ့အခါမှာတော့ပင်လဒမြကြီးဘားရောအုပ်ချုပ်တဲ့ကျုံးကစတင်ပြောင်းလဲလာခဲ့ပြီးတော့အသက်ရှင်နေတဲ့ညာသားရဲ့ဘာမှလဲချက်ချင်းပဲဆွေးမြေလဲကြာသွားခဲ့ गा တကယ်တော့ဒီညာသားရဲ့အလုံးကိုဘားရောကပြန်တက်သွင်းထားတယ်ဆိုတာလူဘီကသိသွားခဲ့ပါရဲ့အချိန်မှရှိနေတဲ့လူဘီတို့ကိုလဲဘားရောကစတင်တိုက်ခိုက်ခဲ့ပြီးတော့သူရဲ့ဖွဲ့သားတွေအလုံးပြန်လဲရှည်တယ်မှုအတွက်ဝင်းကျင်နေအမကြီးလိုအပ်တဲ့ဖြစ်ကြောင်းပြောနေခဲ့ပါရဲ့ ချဘားကိုပြစ်လိုက်တဲ့မြャနဲ့ပဲလူပြီးကိုစတဲ့ပြေခတ်ခဲ့ပြီးတော့သူ့ကိုပါအဆုံးတတ်ပြေးဖို့လုံနေခဲ့ကလူဘီရဲ့ဘက်မှာလည်းဘာရွန်ရဲ့တိုက်ခိုက်မှုကိုအသေးအံရှောင်နေခဲ့ရပါတယ်။ကံကောင်း zone နဲ့ပဲလူပြီးကိုခုနကနှကမ်းမွေးနဲ့လူကလာရောက်ခဲ့တယ်မိခဲ့လိုက်ပြီးတော့ကျွွင့်ရင်အောက်မှာဆောက်ထားတဲ့မြေရောက်ခမ်းနဲ့ကိုခေါ်ခဲ့လိုက်ကပြည်ပြည့်တဲ့အားလုံးကိုလည်းမစ္စတာနှကမ်းမွေးကပြန်ရှင်းပြခဲ့ပါဗါတယ်အရင်ကပင်းနဲ့ဓမြခေါင်းဆောင်ဖြစ်ခဲ့ဘူးကြောင့်နဲ့သူ့ရဲ့ဖွဲ့သားတဲ့အားလုံးကိုလည်းဘာရွန်ကတပ်ပြစ်လိုက်တာဖြစ်ကြောင်းရှင်းပြနေခဲ့က ချူပါရဲ့မောင်ကြီးတို့ရဲ့ဘက်မှာလည်းပြဿနာတစ်ခုနဲ့ထမှန်ရင်ဆိုင်နေကြရပါတယ်။ကျွန်းရဲ့ဘက်မှာရှိနေတဲ့အဖေကြီးတို့ကိုလည်းတွေးသွားခဲ့ပြီးတော့ဒါကလီလီပမ်းမေဆိုတဲ့အကြောင်းမောင်ကြီးရဲ့သမီးကပြောနေခဲ့တာက"သူတို့မသိသေးတာကတော့အဲ့ဒီအဖေကြီးကဝဉဉ္ဉ္းစားတုံးနေဆိုတာပဲဖြစ်ပါတယ်။"ကမကောင်းသောနေပဲတရားဝင်လေးချူပါကအဖေကြီးရဲ့ဆိုးယုံမှုကိုခံခဲ့ရရပြီးတော့လူဘီရဲ့ဘက်မှာလည်းချူပါရဲ့အော်တန်ကိုကြားတော့ခဲ့ကချက်ချင်းပဲမြေအောင်ခံတဲ့ကနေထွက်လာခဲ့လိုက်ပါတယ်။ဘာလို့ရှိတဲ့နေကိုလည်းလူဘီကထမှန်ရောက်ရှိလာခဲ့ပြီးတော့အဖေကြီးရဲ့ဆိုးယုံခြင်းကိုခံလိုက်ရတဲ့သူ့ရဲ့အဖွဲ့သားတွေအားလုံးကိုကြီးနေခဲ့ကဘာဖြစ်လို့သူတို့ကိုအဲ့ဒီလိုလောရတာလေးလို ဆယ်ရိုးသွားတဲ့လူဘီကဘာရွန်ရဲ့အဖေကိုမဆောင့်တော့ဘဲနဲ့လီလီပန်းကြီးကိုစတင်ဖြတ်စီခဲ့ကဘာရွန်ရဲ့ပုံမှန်လေးအများကြီးနဲ့ဇက်တိုက်တာပြင်းနေခဲ့ပါပဲလူဘီကအဖွဲသားတွေအားလုံးကိုရအောင်ပြန်ခဲ့တည်မယ်ဆိုတဲ့သစ္စာဆိုရတာကြောင့်တန်ရယ်ရားနေတာတောင်သူ့ရဲ့ကြိုးစားမှုကိုလက်မလျှော့ခဲ့ပါဘူး အရင်းအမြစ်ပိုင်းနေရာသားကအသေးချေတိုက်ခိုက်ခဲ့ကြပြီးတော့ဘာရွန်ကဂျင်စာသိနေတယ်ဆိုတာကိုသိသွားခဲ့ကသူကိုထိန်ချုပ်ထားတဲ့လီလီပန်းကြီးကိုလဲသွားရောက်ပြသခဲ့ပါရဲ့ဘာရွန်ရဲ့ဖွဲ့သားတွေအလုံးကအမှန်တကယ်တော့ပင်လယ်ထဲမှာမုံနိုင်မိပြီးသိဆုံးသွားခဲ့ကြတာဖြစ်ပြီးတော့ဒါကိုလက်မခံနိုင်တဲ့ဘာရွန်ကလည်းမကောင်းတဲ့တပိညာရီနဲ့သူ့ရဲ့ဖွဲ့သားတွေကိုအသက်ပြတ်သွင်းထားတာပဲဖြစ်ပါရဲ့အလုံးကသကောင်းရံချင်းရောက်ရင်ဆွေးမေသိဆုံးသွားလိမ့်ရှိပြီးတော့လူတွေအလုံးရဲ့ဝိညာဉ်ကိုဆက်တမာတာပြန်လဲတက်ရှင်ကြတာပဲဖြစ်ပါရဲ့အနာမချင်းထဲလဲမုံကြီးကလည်းလူဘီလို့ရတိုက်ခိုက်မှုကိုကြည့်နေခဲ့ပြီးတော့ဘာရွန်ရဲ့ပခုံးပေါ်မှာရှိနေတဲ့ပန်းမွန်လေးကိုမြင်သွားခဲ့က မွန်နီယဘမှာလည်းအရှိမကြာနေတဲ့အများသောကိုကာယူခဲ့လိုက်ပါတယ်။ဘာရွန်ရဲ့ပခုံးမှာရှိနေတဲ့ပန်းလေးကိုလည်းမုံကြီးကလှမ်းချိန်ပြခဲ့လိုက်ပြီးတော့အခုလိုပြည့်ပြည့်နေတဲ့အရာတွေအလုံးကိုလည်းအဆုံးသတ်ပေးခဲ့လိုက်ကပခုံးပေါ်ကအပင်သေးဆုံးသွားတဲ့အခါမှာတော့ကျွန်းပေါ်မှာရှိနေတဲ့ရာသူရွာသားတွေအလုံးကတစ်ပိမုံစံတွေဖြစ်ပြောင်းသွားခဲ့ကြပါတယ်။အယုန်လွတ်သွားတဲ့ဘာရွန်ကိုလည်းလူမီကထပ်မတက်ခဲ့ခဲ့လိုက်ပြီးတော့အဲ့ဒီညမှာပဲအဆုံးသတ်ပေးခဲ့လိုက်ကအရှိမရှိတဲ့ဘာရွန်ကလည်းပောက်ပွဲပြီးတော့တည်ဆုံးသွားခဲ့ပါတယ်။အာကုန်သုံးပြီးဘာရွန်ကိုတိုက်ခဲ့ရတာကြောင့်လူမီကလည်းမြေပြေမော်ကိုလဲကျသွားခဲ့ကအဖွဲ့သားတွေအလုံးရဲ့ဘာမှာလည်းအပင်ကြီးတွေကနေပြန်ထွက်လာနိုင် ဇလန်လေးကတော့မှတော့လဲကျနေတဲ့လူပီစီအားလုံးကရောက်ရှိလာခဲ့ပြီးတော့သူတို့ကိုအ케이တင်ပေးတဲ့အတွက်제주တင်ကြောင့်ပျော်နေခဲ့တာဇလန်လေးကလည်းဒီနေ့မှာပေး송သွားခဲ့ပါရယ်အခုတင်ဆက်ပေးသွားတဲ့ဇလန်လေးကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင်တော့ like လုပ်ခဲ့ဖို့တောင်းဆိုလိုက်ပါတယ်နောက်ထပ် video တိုင်းအသင်းအပေါ်ကတော့ subscribe လုပ်ဖို့တောင်းဆိုလိုက်ရ ೇನೆ ကောင်းသောနေ့ရက်လေးတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်